hello အားလုံးပဲမိတ်ကလပါကျွန်တော်နာမည်ကာရီတန်ဒီဂိမ်းပဲဖြစ်ပါတယ်ကျွန်တော်ဒီနေ့မှာတော့ဘတ်တမော့ရီဗျူကျွန်တော်လုပ်ပြောင်းအောင်ဖြစ်ပါတယ်ဆိုတော့ဗီဒီယိုလေးကိုချင်းဆွဲပင်နဲ့စားလိုက်ရအောင်ဒီမှာဆိုတော့ကျွန်တော်နိုင်ဒီလည်းပါတယ်ပေါ့နော်ကျွန်တော်ဘာရှိရအများကြီးပါပါတယ်ကျွန်တော်တို့ဒီမှာပေါ့ကျွန်တော်ဒီမှာဆိုတော့နိုင်ဒီကအများကြီးပါတယ်ပေါ့နော်အဲ့ဒီမှာကျွန်တော်နိုင်အတော့ရဲ့နိုင်ကြီးကိုကျွန်တော်ရွေးထုတ်ပြရမှာပါ။ Okay.Why you rockဒါမှမဟုတ်โอเคဒါโอเคပေါ့အဲ့တော့ကျွန်တော်တကူကြီးကိုဆက်ပြအောင်မယ်အေးဆုံးကျွန်တော်အနီရောက်လက်ပတ်ကလေးနဲ့စားလိုက်အောင်โอเค1 2 3sorry okay ဒီမှာတော့အများကြီးပဲပေါ့နော်အဲ့တော့ကျွန်တော်ရေးမှဒါလေးအကြာကြီးရှောက်ပြောင်းကြည့်မယ်ဒါမီးကောက်လားမသိဘူးနှိပ်ကြည့်ရမယ် wow yes ဟုတ်တယ်ဗျကျွန်တော်ဒီမှာမီးကောက်ပေါ့နော်မီးကောက်ကကျွန်တော်တို့ဒါဆိုတော့ကျွန်တော်မီးတွေပြင်မယ်ဒီအောက်ကိုကြာဝိုင်းနေရမီးလောက်မယ်ပေါ့ဒါကြောက်ပါလေကျွန်တော်လည်းမသိဘူးโอเคก็ไปถ้าเจอจนเอาแต่ฟอกตะမျိုးเปียวอ่ะบ่เนาะดีกว่าเนเน่ปูจี้ไว้แล้วเคยซะเลยอนาคตจิ๋มเลยเลยดีกว่าปูไม้เลยบ่เนาะเราตลอดกอกหลุเผียวอ่ะบ่โอเคดาแม้ดีกว่าเปียวเลยอ่ะไม่ดีเจลโลไม่เอาป่ะเนาะดีกว่าเนี่ยเราจะนอกกอกเปียวจีอ่ะโอเคตัดเปียวจีเลยไรแล้วเราจะจ่ายอยู่ป่ะเนาะเราโคปะเตยเดี๋ยวกายาจ่ายตีอ่ะมั้ยดีกว่าอณีเอาซะเราปุ๊ยเปียวมาဖြစ်တာป่ะถ้าสู้นอกแต่ฟอกตัวเนาะดีกว่าตัวปูเหญ่วาเลยป่ะเนาะဒီကောင်ပြည့်လို့ရတာမလေးမရဘူးပေါ့နော်ဒီကောင်ရကြတော့โอเคအဲ့တော့ကျွန်တော်အနည်းအောင်ဆဲပွားရဆိုတော့အစက်ရောက်လေးဆဲလိုက်အောင်โอเคညီမနော်ဝါးဒါတော့ကျွန်တော်တို့ပုံမဲ့ညီနေရတဲ့ဟိုဟာကြီးပေါ့ဒီဒါတော့ကျွန်တော်ဒီကောင်ပြောင်းပြီဒီကောင်တမဲတော့ဒီမဲ့ဒီကောင်တော်တော်မိုက်တာတော့သိတယ်ဒီကောင်လှိတ်လို့ရတယ်ဝါးဒီဘာရပါလောက်မှလေကျွန်တော်ရေထဲမှလည်းတွားလို့ရတယ်ဗောနော်ဒီကောခုံလဲညီပဲဗျတော်တော်မှရနောက်ပြီးကျွန်တော်ကြားဘူးတော့ဒီကောကအတုပ်ဖြတ်လို့ရတယ်လို့ကြားတယ်အဲ့တော့ကျွန်တော်လုံးကြည့်လိုက်မယ်အပြည့်ဝလိုက်မယ်ရှုပ်လဲကျော်မှာဟုတ်ဟာก็เอาผัดลงไม่เอาป่ะอันตรายတော့เก็บท้ายไปดิก็ตลอดมาเลยป่ะจรเราด่าอีซอรู้สิจรเราหล่ายว่าล่ะตลอดมาไปแล้วเออจรเรารอบแต่ตะกอกเปียวเลยอ่ะอ๋อปอกก็เปียวว่ะเฮ้ยจรเราดีแท้มาเลยว่าจรเราคนน่ะก็เว้ยเปียวๆจีล่ะบ้าป่าแล้วอ๋อตุดๆเว้ยป่ะเอาดีคาจ้ะเราจะดีกาวเปียวจีมั้ยดีกาวตีออกมาเราတို့จังบะเดก้าเนี่ยเราတို့รู้ป่ะมั้ยยีเกก้าวอยู่ป่ะว้าวดีมายีเกก้าวจ้ะเราดีมาจะไดมุกกูเลยว้าวโอ้ my god เราดาดาสไปเดอร์มาซื้อเราจะตะเทพอยู่ป่ะเรามาป่ะเราตั้วเนี่ยเนี่ยไดมุกกุยดา
နော်ရှေ့ရွှေခေးရငွေခေးတယ်မို့စိတ်ခေးရဒါတော့ကျွန်တော်ဒိုင်းမို့ရှိဒါတော့ဒိုင်းမို့ဆော့ကြောက်ရမယ်တော်တော့မရပြဒီကောင်လက်ပြဲလို့မရဘူးကဲတော့ကျွန်တော်နောက်ထပ်တစ်ကောက်ပြောင်းကြည့်အောင်ဟိုကျွန်တော်ဒီကောင်နဲ့ကြိုက်တယ်ပေါ့နော်ก็บาเลยสอติก็ตามเนี่ยรู้ป่ะนูปี้ดาตามเนี่ยบาเลยว้าวดูมาฟิลิตะคูเย่จอดมาวิลเลจอ่ะจรเรามาดิตั้วมั้ยตั้วมั้ยจ้ออ๋อโยยอมีอีเวขอว่าล่ะจรดีกว่าจะซวยได้กาวสิบาเลยดีกว่าတော့จรเวชิบาเลยจรบลาวนี่แหละจรจ่ายมั้ยป่ะเนาะอุ้ยตะล่ะจังตะล่ะจังฉะเข้าเลยนะโอ้นี่แล้วล่ะป่ะเอ้โอเคโอเคแล้วจังดีแท้มาไปเปียวจี้ละมาจังเราดีกว่าบากอกเลยว้าอ๋อดีกว่าสะดุยเนี่ยไลท์ถุยได้กอกทีได้กอกติ๊ดๆเลยโอเคอ่ะโอเคโอเคดีกว่าไม่เลยว่ะดีกว่าจะเราปุ๊บเลยเปียกเลยอ่ะว้าวถ้าซุไซเกปุ๊บเลยผิดว่ะอีตั๋วคอปปี้กูรู้ได้ซวยป่ะเนาะดีฮีโร่อ่ะจ้ะเราเราบะเดก้าได้มาဆိုแล้วเราไอ้ยีบายคอปปี้กูล่ะแลตุยอ่ะเราเราอยีบาชื่ออ่ะဆိုดีกว่าตะลีป่อနိုင်တယ်ဗောเนาะเราជីได้ในญาติตะลีป่อတယ်အန်နာမဲလို့ဗောကဲတော့ကျွန်တော်ဒီလက်ပတ်ပဲကြောက်တာများပြီဆိုတော့တပိတ်လက်ပတ်လေးပေါက်ကြောက်လိုက်ရအောင်ဒီခါမှဆိုရတော့ကျွန်တော်အပြာလက်ပတ်ကြောက်မယ်เนาะဒီမှာတော့ဟီတို9កောက်လောက်ပဲပါတယ်တဲ့သူပြောတာအမဟုတ်ပြညာကြီးပါပဲဟုတ်ဒါကုတ်ပဲပေါ့အဲ့တော့ဒီកောက်ကြီးပျောက်ကြည့်မယ်ဟွာဝေါဒီကောက်တော်တော်ကြီးရဲ့ဗျဒီကောက်ဘာမှတော့အစွဲမပါဘူးတန်ပုတ်သေးရအောင်မိုက်တယ်ပေါ့အေးဖိလိကြောင့်အေးသေးဘူးလားโอเคတော့ဝေါးဒီကောင်ကြီးကကျွန်တော်လူတိန်လို့ပဲအစွဲရှိတယ်ပေါ့နော်ဒီကောင်ကတားအားပြားတာဒါပေမဲ့ဒီမှာကျောက်ဘာဖတ်မှမထည့်ပြထားဘူးဗာအစွဲမှာကဲကောက်ပါရဲဒီမှာကျွန်တော်တို့ဒါတော့ကျွန်တော်ပြည့်လို့ရတဲ့កောက်လားမသိဘူး bra yes ooh wow မိုက်ရပြဒါဆိုကျွန်တော်လောကမပြည့်ရဲ့ခလုတ်ကိုမနှိမ့်တာဘူးเนาะဒါသူ့အောင်ပြည့်နေတာဖြစ်တယ်ဗျာကျွန်တော်ဒီလိုအောက်ကိုငုံကြည့်လိုက်ပြီဆိုလဲသူ့ဘောက်အောက်ကြအောင်မှာဗောနော်ဟုတ်လားအဲကျွန်တော်ပြင်တယ်ဗျာကျွန်တော်ဟိုးအကာဒါတိပြင်မယ်เออติมถ้ามันดีกว่าบลาวมาเลยสุเราอมีอ่ะนี่ขอจ๋าเลยเราไม่ตีบ่าวบ่ไอ้ก็เลยตาเกทายบ่าวเราจ่ายตาเนาะเปลี่ยนรู้ย่าได้กาวเราจ่ายเลยบ่เนาะสวายมาอตอยโอเคนอกตะกาวบ่ดีกว่าเราบะเจกาวบ่เราดีกว่าแล้วเปลี่ยนรู้ย่าเลยครับเราเดี๋ยวมาอบวายแห่ถุยบายตุบิโยตาเลยเด้อဒီကောနဲ့နှီးတယ်ဗောနော်ဒီကောမဟုတ်ဘူးဆိုလိုက်ပဲရောက်မှာကျော်ရောက်ရောက်မှာအတေးတေးကျွန်တော်အဲ့လောက်ချက်တာမကြွယ်ဘူးပေါ့ဘီအဲ့တော့ကျွန်တော်ဒီမှာပေါ့ဒါလေးကြီးဆဲပြအောင်မယ်အဲ့ကျွန်တော်အကောက်ကကျွန်တော်ရှားပါတဲ့အကောက်ကြီးပေါ့ကျွန်တော်တို့ဗတဲ့ကားမှာတော်တော်မတွေ့ရတဲ့အကောက်ကြီးတွေကိုကျွန်တော်ထည့်ပေးထားတာပေါ့ဗာဒီကောအမြဲတွေ့နေရလीရှေ့ကျွန်တော်ဒီကောကြီးပါလို့ကျွန်တော်တော်တော်ကျွန်တော်လည်းမတွေ့ဘူးနော်တိတော့တိတယ်ကောနာမည်မတိဘူးပေါ့
အဲ့တော့ကျွန်တော်တို့အဲ့တော့ကျွန်တော်တို့နောက်တစ်ကောက်ပြောင်းကြည့်ရအောင်ကျွန်တော်ဒီနိုင်မှာတော့နည်းရယ်ပေါ့နော်ဟုတ်ကဲ့ကျွန်တော်ဒီထဲမှာဆိုရတော့လေဘာမှဒီရတော့တိတ်မကောက်ဘောကျွန်တော်တို့Oh my god တားတကယ်ကောက်တယ်ပြီကျွန်တော်တို့ဗတက်ကရကျွန်တော်အကြီးဆုံးအကောက်လို့ပြောလိုက်ရအကောက်ကြီးပေါ့နော်ဒီကောက်ကြီးရတော့ကျွန်တော်တို့အာဒီအကောက်ကြီးကျွန်တော်ဒီပေးလဲဆေးကြီးမြေပေါ့ဘလောက်လောက်မြုပ်လဲလို့အာဒီကောက်နှေးတော့နှေးတယ်ဒါပေမဲ့ပေးလဲမှဆိုကျွန်တော်အများကြီးမမြုပ်လောက်ဝေါ့ကျွန်တော်ရေးတော့ခဲကုန်တယ်ဗျဟောသူကဘလောက်ဆွဲလဲဆိုသူစီးရေးပါခဲတယ်ဗျကျွန်တော်အလောက်ဆွဲရှိတာပေါ့နော်မြေးပါပြူရာကျွန်တော်တော်တော်ရုပ်ဒီကောက်ကြီးကမိုက်ရဗျ။ဟုတ်ကဲ့ထားရပါဘူး။ဟုတ်ကဲ့ဒီ။အဲ့ကျွန်တော်နောက်တဲ့ဆက်ကောက်ကျွန်တော်ဒီပါဘုံနော်ကျွန်တော်ဒီကကျွန်တော်ဒီကအကောက်လေးတွေကျွန်တော်နည်းနည်းပါးပါးကျွန်တော်ချပြပါမယ်။အဲ့တော့ကျွန်တော်တို့ Let's go.Wait, so when I'm gone, and when I'm gone, I'll be right there, close to the sun. Keep holding on, keep holding on, and I'll be right there, close to the sun, close to the sun. ကဲဒါတော့ကျွန်တော်ခုနကအကောက်ကြီးလုပ်ပြီးကျွန်တော်ညစ်ကြီးပေါ့ဟုတ်ပေလေရုပ်ဆေးလိုက်တာပေလေရောက်ရေကကျွန်တော်နည်းနည်းခဲသွားတယ်ပေါ့နော်ဒီကောတော်တော်ကြီးတာပြောကျွန်တော်ဒီတမုတ်ကြတယ်မှာလျှောက်ရောကျွန်တော်အဲ့ဒါကြီးတောက်အောင်မလို့တည်ကြတယ် okay အဲ့တော့ကျွန်တော်ဒီနေ့ဗီဒီယိုတော့လောက်ပဲဒီဗီဒီယိုကြိုက် like subscribe share လေးလုပ်ပြီးပြီးတော့ comment လေးဝေယူရလို့ရပါတယ်ကျွန်တော် comment တွေဖျက်ပေးနေပါတယ်အဲ့တော့ဒီဗီဒီယိုလောက်ပဲနောက်ပြန်ကြည့်ကြမယ် bye bye